အားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကိုစိတ်နဲ့ဖျားချမ်းမှချမ်းသာကြပါစေလို့ဥစွာပနာမမေတ္တာပို့သပါတယ်လို့နော်ဒီနေ့ညမှာတော့ကျွန်တော်ငွေကိုလက်ထဲကိုကောင်းတဲ့ငွေတွေရောက်လာဖို့ပေါ့နော်ကောင်းတဲ့ငွေတွေရောက်လာဖို့စီရင်ရတဲ့အစီအစဉ်လေးတစ်ခုအကြောင်းပြောပြမယ်အဲ့တော့ကောင်းတဲ့ငွေတွေရောက်လာတယ်ဆိုတာပတ်စံအသစ်တွေရောက်လာလားဆိုတော့မဟုတ်ပါဘူးအကုသိုလ်ကင်းတဲ့ပစံတွေရောက်လာဖို့ပေါ့နော်အကုသိုလ်ကင်းတဲ့ပစံတွေကိုအကုသိုလ်မလုပ်ရဘဲနဲ့ကုသိုလ်ကောင်းမှုလုပ်ရင်းနဲ့ကိုယ့်စီကိုငွေတွေကောင်းကောင်းမွန်မွန်ဝင်လာဖို့လို့ဆင်ရတယ်ကျွန်တော်ဂမ်မီယာအစီအစဉ်လေးတစ်ခုကြောင်းပြပြပေးမယ်နော်ဒီအစီအစဉ်လေးကတော့ဟိုးလွန်ခဲ့တဲ့ရှင်းနှစ်လောက်ကကျွန်တော်ဒီလိုအဓိဋ္ဌာန်လေးတစ်ခုလုပ်တဲ့အချိန်မှာဟိုးတောင်ရက်မှာဒီစီစဉ်ရခဲ့တာပါနော်အဲနောက်တစ်ခုကတော့အကုသိုလ်ကင်းတဲ့ငွေရဖို့လို့ဆိုတာကိုယ့်ကိုပြင်းရဲကမ်းတဲ့သူကလည်းအကုသိုလ်ကင်းတဲ့သူတွေပတ်စံလိုချင်တာပေါ့ရချင်တာပေါ့နော်အကုသိုလ်ကင်းတဲ့သူပတ်စံရတယ်ကိုကလည်းပတ်စံရှာရတာအကုသိုလ်ကင်းတဲ့ပတ်စံရအောင်ပေါ့နော်အဲ့တော့ကိုယ့်စီကိုကောင်းတဲ့ငွေတွေဝင်လာဖို့လို့အတွက်ကောင်းတဲ့ငွေတွေဝင်လာဖို့လို့အတွက်ပေါ့နော်ဝင်လာဖို့လို့အတွက်ကျွန်တော်တို့ကအစီရင်လေးလုပ်ထားရတယ်အဲ့အစီရင်ကလည်းခက်အစီရင်တော့မဟုတ်ပါဘူးကျွန်တော်တို့ဖန်ခွက်တည်တည်တစ်ခွက်ရှိရဆိုရင်ရတယ်ဖန်ခွက်တည်တည်တစ်ခွက်ရှိရဆိုရင်ရတယ်နော်ဖန်ခွက်သေးလေးတစ်ခွက်လုပ်မယ်။ဟုတ်တယ်လဲလိုက်အောင်။ဘာလို့လဲထည့်လိုက်။ရရထားလို့ရှိ။ဖန်ခွက်သေးလေးတစ်ခွက်လုပ်မယ်။ပြီးတော့ပတ်စံသေးလေးလုပ်မယ်။ပတ်စံလည်းသုံးပြရတာမျိုးဆွန့်ပြရတာမျိုးပေါ့နော်။သုံးပြဆွန့်ပြမဟုတ်ဘူး။အရန်ထူးဆန်းတဲ့ပတ်စံဝင်တယ်။တကယ်စေတနာကောင်းတဲ့သူနဲ့ဆုံရတယ်။ကောင်းတဲ့သူနဲ့ဆုံရတယ်။အဲဘယ်လိုပြောမလဲ။ဝင်ချင်းနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်လည်းအဆင်ပြေတယ်။နံပါတ်၁ဖန်ခွက်တစ်ခွက်လုပ်ပါမယ်။ဖန်ခွက်ကတိုင်းပါလဲရတယ်မပါလဲရတယ်တင်းတင်းဆိုလဲရတယ်เนาะဖန်ခွက်တစ်ခွက်လုပ်မယ်နောက်ပတ်စံတူရလုပ်မယ်ပတ်စံလည်းပဲ100တန်ရတယ်50တန်ရတယ်1000တန်ရတယ်5000တန်1000တန်ကြိုက်တန်ရတယ်ဒါပေမဲ့အဲ့ပတ်စံလှူမှာเนาะလှူရမှာဖြစ်တဲ့အတွက်မိမိသဒ္ဓါဖြစ်တဲ့ပတ်စံကိုပေးပါအညစ်အကြေးအနာအဆာမရှိတဲ့ပတ်စံမျိုးပေးပါပေါ့เนาะနောက်ဖန်ခွက်တစ်ခွက်လုပ်မယ်ခိုင်းပါလဲရတယ်မပါလဲရတယ်တင်းနေရတယ်ကြီးနေရတယ်အဲ့ဖန်ခွက်တစ်ခွက်ရပတ်စံလို့နောက်တစ်ခါဆန်လုပ်မယ်ဆန်ပေါ့เนาะဆန်လုပ်မယ်အဲ့တော့ပရမအုပ်တော့တော့ကျွန်တော်တို့ကပတ်စံကိုကြောချိုးမယ်။ပတ်စံကြောလိုက်မယ်။ကြောလိုက်တဲ့အခါမှာသောက်ထိုးမလိုက်ပါနဲ့ပေါ့နော်ဒီမှာပတ်စံဒါဆိုရင်ဒါပြောင်းပြန်တာပေါ်လာတော့တထောင်ကျက်အဲအဲ့ဒါဆိုရင်ကနန်းအဲ့ဒါကိုကြောလိုက်လိုက်မယ်။ဒါဆိုကြောဖြစ်သွားပြီပေါ့နော်ကြောလိုက်မယ်။ကျွန်တော်တို့ကြောပွဲတွေကိုပတ်စံထိုးတဲ့အခါကြောလိုက်တယ်လို့မလို့ကြောလိုက်မယ်နော်။အဲ့တော့ပတ်စံတွေကိုကြောထိုးပြီနော်ထိုးပြီးရင်ကျွန်တော်တို့ကအောက်မှာဖန်ခွက်ရှိမယ်။တင်းတင်းရကြီးရတယ်အဲ့ကြောလိုက်တဲ့ကိုဒီကြောလေးလေးကိုနော်ကြောလေးရဲ့အောက်မှာဖန်ခွက်ရှိမယ်ဒီမှာဖန်ခွက်ကကြောရဖြစ်ပြီနော်ဒီကြောလေးရဲ့ကိုစံထည့်မယ်စံထည့်မယ်စံထည့်တဲ့အချိန်မှာဒီကြောရဲ့အောက်မှာကဒီလိုအပေါက်ကလေးရှိရဖြစ်တဲ့အတွက်စီတွေထည့်သလိုမျိုးကြောလေးကိုထည့်သလိုမျိုးကြောလေးကိုထည့်မယ်ဘာထည့်မှာဆိုစံထည့်မှာစံထည့်လိုက်မှာစံထည့်တဲ့အခါကျလို့ရှိရင်ကိုကဆူတောင်းမယ်ကောင်းတဲ့ငွေတွေဝင်လာပါစေကောင်းတဲ့မိတ်ဆွေတွေနဲ့ဆုံရပါစေကောင်းတဲ့အကြောင်းအရာတွေကောင်းတဲ့နော်ကောင်းတဲ့မိတ်ဆွေတွေကောင်းတဲ့အလုပ်တွေကောင်းတဲ့ခွင့်တွေရပါစေဆိုပြီးတော့ဒီငွေဆက်ကိုကြောလေးကိုစံသွန်းထည့်မယ်။အောက်ကဖန်ခွက်တွေကိုစံနေရကြနေမယ်နော်။အောက်ကဖန်ခွက်တွေကိုစံနေကြမယ်။ဆရာလက်နဲ့ထည့်ရမှလားဇွန်းနဲ့ထည့်ရမှလားဘာနဲ့ထည့်ရမှလဲပေါ့နော်။ဘာနဲ့ထည့်ရမှလဲပေါ့နော်။ဘာနဲ့ထည့်ရမှလဲအဲ့ဒီထည့်ရမယ်ဟာကိုယ်စင်ပြတဲ့တိုင်းလေးထည့်မယ်။ကိုယ်စင်ပြတဲ့တိုင်းလေးထည့်မယ်နော်။ထည့်မယ်ထည့်ရင်တော့ဆူတောင်းမယ်။အဲ့လိုဆူတောင်းတဲ့အခါကျရင်ကောင်းတဲ့ငွေတွေဝင်လာပါစေ။ကောင်းတဲ့မိတ်ဆွေနဲ့တွေ့ရပါစေ။ကောင်းတဲ့ခရီးတွေသွားရပါစေ။ကောင်းသောမေတ္တာတွေရပါစေ။စသည်အားဖြင့်အဲ့တဲ့ကိုစံနေတော်ကြတဲ့ထဲမှာဒီဖန်ခွက်ကလေးပြည့်သွားတဲ့ထဲမှာဖန်ခွက်ကသိသိကြီးပြီးရင်အဲ့ပစံလေးကိုစိုက်ထားမယ်။စိုက်ပြီးလို့ရှိရင်ဖျားကိုလူထားမယ်။မြတ်စွာဘုရားရှင်ကလူရမ်းပါကြီးဖျားလို့ဖျားကိုလူထားမယ်နော်။အဲ့လိုဖျားကိုလူထားတာလူထားပြီးတဲ့ခါမှာမိမိထံမှာသီလရှင်တွေစွန့်ဆိုင်ရပြီဆိုရင်စံရောပစံရောကိုသီလရှင်ကိုလောင်းလိုက်မယ်။လောင်းလိုက်မယ်အဲ့လိုလောင်းလိုက်မယ်ဆိုရင်အာဘောနောကောင်းတဲ့ပစ္စံတွေလည်းဝင်လာလိမ့်မယ်ဝင်လာမိတဲ့ပစ္စံလည်းစေဘဝကနေဖြစ်မသွားဘူးနောက်တခါသူများအလိမ်မခံဘူးနော်အမှမအရင်ရင်းနဲ့အဆုံးရှုံးနေနိုင်မရှိဘူးဗောနောလိုပဲဖြစ်ဖြစ်အဲ့ဒီပစ္စံလေးတွေ့ရခဲ့ဆန္ဒသုတ်ကံနဲ့နေမယ်ဆန္ဒသုတ်နေမယ်ဘဝမှာငွေတွေအလေလွတ်မရှိပဲကောင်းတဲ့ငွေတွေဝင်လာခြင်းကောင်းတဲ့မိတ်ဆွေတွေတွေ့ရခြင်းကောင်းတဲ့ကုသိုလ်တွေလုပ်ရခြင်းဆိုတာတကယ်အကျိုးတူရှိခဲ့တယ်ဆိုတဲ့အကြောင်းလေးကိုနှစ်ပေါင်းများစွာတသက်သာရကများစွာလို့ねဒီနေ့ညမှာကျွန်တော်မိတ်ဆွေများအတွက်အထူးလိုက်အစီအစဉ်ဆိုပြီးတော့
စီစဉ်တင်ဆက်ပေးလိုက်ပါတယ်မိတ်ဆွေများကောင်းသောငွေတွေနော်အုံအုံထအောင်ဝယ်ပါစေကောင်းသောမိတ်ဆွေတွေနဲ့ဆုံနိုင်ပါစေမေတ္တာရှိသူတွေနဲ့နှိစက်နိုင်ပါစေဣရိယာကိုကောင်းသောသီလကိုစောင့်တည်၍ဖနယသမီးရဲ့အကျိုးစီးပွားကိုရှေ့ရှုပြီးမေတ္တာကြီးစွာနဲ့ချီးမြှင့်အပ်သည်ထို့ကြောင့်ဣရိယာကိုဆောင်ရွက်သောဖနယသမီးအလုံးတို့သည်အမှန်မဟုတ်ချကောင်းသောငွေများအထူးဝင်ပါစေလို့ဒီနေ့ကနေဆန္ဒပြုတစ္ဆာဒိဋ္ဌံပြုပါတယ်လူရဆန္ဒအားလုံးပြည့်ကြပါစေလို့နော်